Cannot configure low pool, so yeah, dual Wi-Fi ESP-8266 here Wi-Fi will general check on it. Dual general power point like this, and the Wi-Fi go to a dominant to a dual broadcast load of him, you know, he dominant to general check on it, demand polarity. Darajon name Pion Halu, name Pion Halu, Lupons and Unipore. ကျွန်တော်ရှာပြီးတော့ကျွန်တော်ချိန်ရမယ်ဒီကတော့ကျွန်တော်ချိန်ပြီးသားချိန်ပြီးသားပေါ့နော်ပြီးလို့ရှင်ကျွန်တော်တို့ကဒီ browser ကိုတွားပြီးတော့one night browser ကိုကျွန်တော်တွားပြီးတော့one night ပြီးစက်တင်းဘိုင်းရှိမယ်စက်တင်းဘိုင်းမှာဟတ်ဝဲစက်တင်းဘိုင်းရှိမယ်အဲဒီမှာကျွန်တော်20စက္ကန့်ဆိုတာဒီမှာပေါ့နော်အက်တစ်တိုင်းကျွန်တော်ဒီမှာထည့်ထားတာကဲ20စက္ကန့်ပဲတကောက်ဖွင့်စေချင်တယ်ဆိုရင်ဒီမှာရွေးရတာပေါ့နော်ပြီးရင်ဒီမှာရီလေးပင်က ဒါမှာရီလေးကတော့ဟိုပါဘောနော်normally open and normally close လားအဲ့ဒါကိုပုံမှန်မူတည်တော့ဒီမှာရွေးရမယ်ပင်ရီဒါတိုက်ကိုကျွန်တော်ကဒီ MFRC522ကိုတောင်းထားတဲ့အတွက်ကြောင့်ဒီမှာ MFRC522ကိုကျွန်တော်ထည့်ထားတယ်အဲ SPI ပင်က15ပေါ့နော် SPI ပင်က15 wireless setting wireless access point ပြောင်းလို့ရမယ်ဒီမှာပြောင်းလို့ရတာပေါ့နော်ကျွန်တော်TGI fab lab ဆိုပြီးတော့ထည့်ထားတယ်IP တွေလည်းကျွန်တော်ပြန်ပြောင်းလို့ရတယ်ကျွန်တော်3 minutes ဆိုတာဒီမှာ configure လုပ်လို့ရတယ်ဗျကျွန်တော်က ပါဝါပေးလိုက်ပြီးပါဝါပေးပြီးရတယ်သူက3 minute သူကဒီ access point ကိုကျွန်တော်broadcast လုပ်နေမှာအဲ3 minute ပြင်ကျွန်တော်ဒီ page ကိုကျွန်တော်ဝင်လို့ရတာပေါ့နော်ဒီ3 minute ကြော်ရတယ်ဆိုရင်တော့သူကပိတ်သွားမှာဗျအဲ့ဒါလေးပါပဲဗျ user add တဲ့နေရာတော့ရှိတယ်ဘယ်နေရာလဲဆိုတော့ wifi general setting show setting တွေတော့ဝင်ကြည့်လိုက်လို့ရပါတယ်ဗျ time setting browser time ဒီမှာတော့ဂျကာတာဆိုတော့ယူတာကျွန်တော်မြန်မာကိုမတွေ့လို့ကျွန်တော် Bangkok ကိုယူတာဖြစ်ဖို့များတယ်ဗျဒီမှာ 6 6 နဲ့ 7 ပဲရှိရ 630 ဆိုတာမရှိတော့ကျွန်တော်ဒီ 7 ကိုကျွန်တော်ယူနေတာ save လုပ်ပြီးတဲ့အချိန်မှာတော့ကျွန်တော် reboot လုပ်ရတာပေါ့နော်
user go user terra shire and the other one new user. Okay, cut it to touch you as well into a new user navy law. I carry dama to know or cut it go color this into idea to one and to top it up on a general safe low line and to use that cut it to tell you are one of the good or cancel out all of it. Jesus, why, yeah.